My River by Sherry Halpern My River ကျွန်တော်ရဲ့မြစ်ကြီးရဲ့ Whose river is this ဟောဒီကမြစ်ကြီးကဘသူရဲ့မြစ်ကြီးလဲတဲ့ It's my river ဒါကျွန်တော်ရဲ့မြစ်ကြီးပါတဲ့ Turtle လေကလေးကပြောတယ်ဒါကျွန်တော်မြစ်ပါခင်ဗျာ It's our river ဒါတို့ရဲ့မြစ်ကြီးပါတဲ့ Frog ဖားလေးတွေကပြောတယ်နော် It's everyone's river ဒါအကုန်လုံးရဲ့မြစ်ကြီးလေတဲ့ Fish ငါးလေးတွေကလည်းပြောတယ် This is my home ဒါကျမရဲ့အိမ်ပါတဲ့ Eel ငရှင်လေးကလည်းပြောတယ် We live here too Salamander လို့ခေါ်တဲ့ဟော်ရီယာကင်းလေးချောလေးနှစ်ကောင်ကလည်းကျွန်တော်တို့ဒီမှာနေပါတယ်ခင်ဗျာ I was born here ကျမကဒီမှာမွေးခဲ့တာလေတဲ့ Dragonfly ပဇင်းလေးကလည်းပြောတယ်နော် This is where we grow ဒါတို့ရဲ့ရှင်သန်ပေါက်ဖွားရနေရလေတဲ့တဘာဝတစ်ပင်လေးတွေကလည်းပြောသေးတယ် I need the river Masquerade လို့ခေါ်တဲ့ကြွက်ကတိုးကောင်လေးကဒီမြစ်ကြီးကိုကျွန်တော်လိုအပ်ပါတယ်တဲ့ So do we တို့ရောပဲလေတဲ့ Water beetle ဆိုတဲ့ရေပိုးကောင်လေးတွေကလည်းပြောကြတယ် We all need the river တို့တွေအားလုံးမြစ်ကြီးကိုလိုအပ်ပါတယ် This river is mine ဒီမြစ်ကြီးဟာငါဟာပါလို့ Crayfish ကြောက်ပစုံကြီးကပြောတယ် Whose river is it ဒါဆိုဘသူရဲ့မြစ်ကြီးလဲတဲ့ It's everyone's river ဒါတို့တွေအားလုံးရဲ့မြစ်ကြီးဖြစ်ပါတယ်တဲ့ Children ကလေးလေးတွေကလည်းပြောတယ် Turtle Lake Frog ဖာ Fish ငါ Eel ငရှင် Salamander ကင်းလိပ်ချော Dragonfly ပဇင်း Vegetation တဘာဝပေါက်ပင် Masquerade ကြွက်ကတိုး Water beetle ရေပိုးကောင် Duck ဘဲ Crayfish ကြောက်ပစုံ Children ကလေးတွေ Who needs a river? We all do မြစ်ကြီးကိုဘယ်သူတွေလိုအပ်လဲတို့တွေအကုန်လုံးလိုအပ်တာပေါ့တိရစ္ဆာန်တွေပါမကဘူးတစ်ပင်တွေတဘာဝပေါက်ပင်တွေလူသားတွေအားလုံးကမြစ်ကြီးကိုလိုအပ်တယ်နော်ဟိုးတုန်းကနေအခုချိန်ထိအရန်လေးလံတဲ့ပစ္စည်းတွေကိုတည်တယ်ဆိုရင်ဒီရေလမ်းကြောင်းမြစ်တွေကနေပဲလောက်တာနော်ကဘာပေါ်မှာအရှိဆုံးမြစ်ရဲ့နာမည်ကိုသိတာအရှိဆုံးဆိုရင် Nile River အကြီးဆုံးဆိုရင်ရော Amazon River တဲ့မြန်မာပြည်မှာရှည်ဆုံးနဲ့အကြီးဆုံးမြစ်ကဘာမြစ်လဲသိလားသိခဲ့ဆိုရင်အန်တီကိုပြောပြအောင်နော်ဒီမြစ်တွေချောင်းတွေကိုဘယ်သူလိုအပ်လဲတို့တွေအကုန်လုံးလိုအပ်ပါတယ်တတား